မန္တလေးတိုင်းဒေသကြီးမြင်းချံမြို့နယ်နဘူးအိုင်ကြေးရွာဖုံးကြီးပြန်ပွဲမှာဇပွဲကြည့်နေတဲ့ရွာသူရွာသားနှစ်ဦးကိုတနက်နေ့ပြစ်တက်ခဲ့သူကိုဖမ်းဆီးရမိခြင်းရှိသေးဘူးလို့မြင်းချံခရိုင်ရဲတပ်ဖွဲ့မှယုံကနေသိရပါရယ်အဲ့ဒီဖြစ်စဉ်ကတော့မြင်းချံမြို့နယ်နဘူးအိုင်ကြေးရွာမှာနဘူးအိုင်အလေရိုက်စရာတော့ဥညံနေသူရရဲ့ဖုံးကြီးပြန်ပွဲမှာဇပွဲကောက်ရဖျော်ပြင်းနေစမှာတနက်တန
ကိုထေးလွင်ကရာဘတ်ပါမဝဲနှစ်ထင်ဘတ်သို့ဖောက်ထွက်တန်ရာနဲ့လဲကျနေပြီးသူ့အနီမှာမက်ခိုင်ခိုင်ဝေကိုဝမ်ပိုက်သွေးထွက်တန်ရာနဲ့တွေ့ရတာဖြစ်တယ်လို့သိရပါရတယ်။ တနက်နေ့ပြစ်ခံရတဲ့ကိုထေးလွင်ကိုမန္တလေးပြည်သူ့စည်ယုံကြီးအုံနောက်နယ်အာယုံကျောဌာနမှကုသနေပြီးမက်ခိုင်ခိုင်ဝေကိုတော့အမျိုးသမီးဆောင်မှကုသနေတာဖြစ်ပြီးကျမ်းမာရေးအခြေအနေကစိုးရိမ်စရာမရှိဘူးလို့သိရပါရတယ်။ အဲ့မှာဖျားဖို့မှာလုံချိုကြီးတောင်းဝင်ထမ်းဆောင်နေတယ်ဒီဖုန်းပြန်ပွဲမှာပေါ့လုံချိုကြီးတောင်းဝင်ထမ်းဆောင်နေတဲ့အချိန်မှာတနက်တန်ကြားလိုက်ရတယ်ပေါ့နော်တနက်တန်ကြားလိုက်တဲ့အတွက်ကြောင့်အဲ့မှာကြားရဲ့ဘက်ကတော့ကြည်တာပေါ့တော့ကြည့်တော့ကြာအဲ့မှာဒါရရတယ်ပေါ့မြို့သားတယောက်ကိုထေးလွင်ရဲ့အဲ့မက်ခိုင်ခိုင်ဝင်ရဲ့တို့ဒါရရနဲ့တွေ့ရတယ်အဲ့ဒီကိုထေးလွင်နဲ့ည
တနက်နေ့ပြစ်ခံရတဲ့ကိုထေးလွင်ရဲ့အညီမှာ9MM လူကCBC စာရန်ပါကြီးကွန်တွေတွေ့ရှိခဲ့ပြီးအဲ့ဒီတနက်နေ့ပြစ်ခံမှုကတော့မြင်းဆက်မြို့နယ်စီမီကောင်နယ်မြေရဲ့စခန်းကပ93လေးမြင်းဆောင်2008ခုနှစ်ရဇသက်ကြီးဥပဒေပုံမှာ300ခုနှစ်နဲ့အမှုဖွင့်ထားတာဖြစ်ပါတယ်။